ရထားလမ်းရေကျော်နေလို့မနေ့ကရနာထားတဲ့ရန်ကုန်ပကံရထားပြေးဆွဲမှုကိုဒီနေ့မှပုံမှန်ပြန်လည်ပြေးဆွဲနေတယ်လို့မြမမီရထားတိုင်းမှတ်ခွန်ရဲ့သွားလာရေးမန်နေဂျာဦးစော်လွင်ကပြောပါတယ်။ဒါပေမဲ့ရန်ကုန်မန္တလေးလမ်းပိုင်းမှာတော့ရထားပြေးဆွဲမှုရနာထားပါသေးတယ်။မနေ့ကရန်ကုန်မန္တလေးလမ်းပိုင်းကုန်းကြီးဘူတာနဲ့စွာဘူတာကြားမှာရထားလမ်းရေကျော်တာကြောင့်ရန်ကုန်မှမန္တလေးရန်ကုန်မှနေပြီးတော့မန္တလေးမှာရန်ကုန်ပြေးဆွဲတဲ့ရထားတွေကိုရနာထားပြီးမိုးသည်ထန်စွာရွာနေလို့ရန်ကုန်ပကံရထားပြေးဆွဲမှုတွေကိုရနာလိုက်ရတာပါ။ August 29ရက်မနေ့ကမနက်ပိုင်းကစွာချောင်းတမန်ရေဘိုးလွဲကြိုးပမ်းမှုကြောင့်ရထားပြေးဆွဲမှုတွေကိုရနာခဲ့ရတာဖြစ်ပါတယ်။ဒီလိုရနာထားတဲ့ရန်ကုန်မန္တလေးလမ်းပိုင်းမှာရထားလမ်းအမြန်ဖွင့်နိုင်ဖို့အတွက်မြမမီရထားတာဝန်ရှိသူတွေကစီစဉ်ဆောင်ရွက်နေပြီးရထားပြန်လည်ပြေးဆွဲနိုင်မယ့်အခြေအနေကိုအချိန်နဲ့တပြေးညီအတိပေးသွားမယ်လို့မြမမီရထားကထုတ်ပြန်ထားပါတယ်။အနည်းကဖြတ်သိမ်းလိုက်ရတဲ့ရထားခီးစဉ်တွေအတွက်လက်မှတ်ဝယ်ထားတဲ့ခီးတွေကိုလက်မှတ်ခငွေပြန်အမ်းပေးနေတယ်လို့လည်းသိရပါတယ်ရှင်။